အားလုံးပဲမင်္ဂလာပါခင်ဗျာရဲလဲအောင်ဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျဒီနေ့ကျွန်တော်တင်ပေးမယ့်အကြောင်းအရာလေးကတော့မိမိအသုံးပြုနေတဲ့ Facebook အကောင့်ကို Facebook အကောင့်နိုင်ချင်းမှုချင်းကြီးလေးကိုအစားဆုံးပြသပေးတော့မှာဖြစ်ပါတယ်ခင်ဗျာတော်တော်များများတော့တည်ပြီးသားပါမတည်သေးတဲ့သူတွေအတွက်အဓိကရည်ရွယ်ပြီးတင်ပေးခြင်းပဲဖြစ်ပါတယ်ဗျဒါဆိုကျွန်တော်စားလဲအောင်ပထမဦးဆုံးအနေနဲ့ကျွန်တော်တို့Facebook ထဲကိုဝင်မယ်ပေါ့နော် Facebook ထဲကိုမဝင်ခင်ကျွန်တော် VPN လေးအရင်ဖွင့်လိုက်ပါမယ်မိတ်ဆွေတို့ကတော့မိတ်ဆွေတို့အသုံးပြုတဲ့ VPN ဖွင့်ပေါ့နော်ကျွန်တော်ကတော့ကျွန်တော်သုံးတဲ့ VPN ဖွင့်လိုက်ပါမယ် VPN ချိတ်နေလို့ခဏလေးစောင့်ပေးပါဒါဆို VPN ချိတ်သွားပြီပေါ့နော်ကျွန်တော်တို့ Facebook ထဲကိုဝင်မယ်ပေါ့နော်ကိုယ့်ရဲ့ Facebook account ထဲကို Facebook account ထဲကိုရောက်ပြီဆိုရင်ဒီညာဘက်ဆုံးမှာ menu button လေးရှိတယ်ပေါ့နော်အတန်းလေးသုံးတန်းမှာအခုနောက်ပိုင်း Facebook ကို edit တင်ထားတဲ့သူတွေဆိုရင်တော့ profile ပုံနဲ့ဒီ menu button လေးတွဲပေါ်နေတတ်တယ်ပေါ့နော်အဲ့ဟာလေးကိုနှိပ်လိုက်ပါဗျကျွန်တော်မျှထိုးပြထားတဲ့အရာလေးပေါ့နော်နှိပ်လိုက်ပြီဆိုရင်တော့အောက်ကိုနည်းနည်းဆွဲလိုက်ပါအခုလက်ရှိကျွန်တော်ရဲ့ Facebook account ကကိုရဲလို့ပေးထားတယ်ပေါ့နော်ဒီအပေါ်မှာပါဒီမှာပါကျွန်တော်အောက်ကိုနည်းနည်းဆွဲလိုက်ပါအောက်ကိုနည်းနည်းဆွဲလိုက်ရင်မှာ setting and privacy ဆိုတာလေးတွေ့ရပါလိမ့်မယ်ဗျအဲ့ setting and privacy ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဗျကျွန်တော်အခုအနီဝိုင်းပြထားတဲ့ဟာလေးပါအဲ့လေတစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်လိုက်ပြီဆိုရင်တော့ကျွန်တော်ဒီလိုမျိုးစာရင်အများကြီးပေါ်လာပါလိမ့်မယ်ဗျဒီ setting တို့ privacy shortcut တို့ you are time on facebook တို့ဒီလိုမျိုးပေါ့နော်အများကြီးပေါ်လာပါလိမ့်မယ်အဲ့အများကြီးပေါ်လာတဲ့ထဲမှာကျွန်တော်အပေါ်ဆုံးကဒီ setting ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဗျ profile ပုံလေးနဲ့ပေါ့နော်အဲ့လေတစ်ချက်နှိပ်လိုက်ပါ setting ကိုနှိပ်လိုက်ပြီဆိုရင်တော့ခဏဆောင်ပေးပါခဏနေဒီလိုမျိုးပုံမျိုးပေါ်လာပါလိမ့်မယ်ဒီနေရာမှာတခုပြောစရာရှိတာကကျွန်တော်တို့ facebookတချို့ Facebook account တွေမှာဆိုရင်ဒီလိုမျိုးမပေါ်ဘဲနဲ့စာရ profile တို့ပါဒီလိုမျိုးပေါ်နေတတ်ပါလေဗျအဓိကကတော့ your profile ဆိုတဲ့အပေါ်ဆုံးဟာကိုနှိပ်ပေးရမှာပါကျွန်တော် account မှာကတော့ your profile လို့မပေါ်ဘဲနဲ့ person နဲ့ account information လို့ပေါ်နေတယ်ပေါ့နော်သဘောတရားကတော့တူတူပါပဲဗျအဲ့ဟာလေးကိုပဲတစ်ချက်နှိပ်လိုက်ပါဗျဒါလေးကိုနှိပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးမှာ name ဆိုတာလေးရှိပါတယ်အဲ့ name ဆိုတာလေးကိုတစ်ချက်နှိပ်ပေးပါခင်ဗျကျွန်တော်အခုညီဝိုင်းပြထားဟာလေးပေါ့နော်အဲ့ရလေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီအပေါ်မှာကိုယ့်ရဲ့ Facebook account name ပေါ်လာပါလိမ့်မယ်ကျွန်တော်ရဲ့ Facebook account ကကိုရဲလို့ပေးထားတဲ့အတွက်ကြောင့်မလို့ဒီ fan name နဲ့ user name မှာကိုနဲ့ရဲကိုလာမြင်ရပဲဖြစ်ပါတယ်မိတ်ဆွေတို့ကတော့မိတ်ဆွေတို့ရဲ့အရင် account အဟောင်း name ကိုပေါ်နေလိမ့်မယ်ပေါ့နော်ဒီနေရာမှာအဲ့နာမည်ကိုဖြတ်ပစ်လိုက်ပါဖြတ်ပစ်လိုက်ပါဒီနေရာမှာတခုပြောစရာရှိပါတယ်မိတ်ဆွေရ Facebook account ကိုနာမည်နှလုံးနဲ့ပေးမှဆိုရင်တော့ဒီကျွန်တော်ခုနကတော့ဖြတ်လိုက်သလိုပဲဒီ first name မှာဥပမာအဖြစ်ကျွန်တော်တို့ကအောင်ရဲလို့ပြီးမယ်ဆိုရင်ဒီအပေါ်ဆုံးက fan name မှာအောင်လို့ပြီး user name မှာရဲလို့ပြီးပေါ့နော်ကျွန်တော်တို့နာမည်ရအောင်မှာရဲလေးအောင်လို့ပြီးမယ်ဆိုရင်ဒီအပေါ်ဆုံးက fan name မှာရဲပြီးဒီ middle name အလယ် name မှာလင်းပြီးဒီ user name မှာအောင်လို့ပြီးရမှာပါနာမည်သုံးလုံးဆိုရင်တော့ဒီနေရာသုံးခုတစ်လုံးချင်းညီခွဲပြီးပါကိုပြီးမဲ့နာမည်ရနှလုံးနဲ့ဆိုရင်တော့အပေါ်ဆုံးကတစ်လုံးအောက်ဆုံးကတစ်လုံးပဲပြီးပေါ့နော်ကျွန်တော်ကတော့ဒီနေရာမှာရဲရဲလို့ပဲပြီးလိုက်မယ်ဒါကြောင့်မို့အပေါ်ဆုံးက fan name မှာရဲလို့ပြီးတယ် user name မှာရဲလို့ထပ်ပေးလိုက်တယ်ဒီလိုမျိုးပေးပြီးပြီဆိုရင်တော့ကျွန်တော်တို့ကိုကြိုက်တဲ့ name ကိုကိုတေချာလေးရွေးပေါ့နော်သူကတခါချိန်ပြီးရ30ဆော့ရ60ပေါ့နော် sorry ရ60အတွင်းမြန်ချိန်လို့မရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါတေချာလေးရွေးပါဒီမှာပေါ့နော်သူကပြောထားပါတယ်အောက်မှာရ60အတွင်းမြန်ချိန်လို့မရဘူးဆိုတဲ့အကြောင်းဒါပေမဲ့ကျွန်တော်တို့ဒီကြော်ခွတ်ပြီးချိန်ညင်တော့ချိန်လို့ရပါတယ်ဗျအဲ့ဒီနီလန်းလေးကိုသိရှိကျင်တယ်ဆိုရင်လည်း comment မှာဟိုရ60ဆောင်းနေရမလို့ပဲသိရှိကျင်တယ်ဆိုရင်ဝင်မေးခဲ့ပေါ့နော်ကျွန်တော်ပြီတူအစ်လေးလုပ်ပေးပါမယ်ထားပါဒါဆိုရင်ကျွန်တော်တို့ကိုကြိုက်တဲ့ name ပေးပြီဆိုရင်တော့ဒီမှာ review change ဆိုတာလေးရှိပါတယ်အပြောင်းအစားတန်းလေးနဲ့ပေါ်နေပါလိမ့်မယ်ဗျကျွန်တော်အခုအနီဝိုင်းပြထားတဲ့ဟာလေးပါအဲ့လေးကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ခင်ဗျာနှိပ်လိုက်ပြီဆိုရင်တော့သူကဒီအပေါ်မှာဟိုကိုရွေးထားတဲ့ name ကိုပေးထားတဲ့ name မှန်ကိုဒီနေရာမှာအစက်ကလေးနဲ့ရွေးပေးလို့ရပါတယ်ကျွန်တော်ကရဲရဲလို့ပေးထားအမှန်တဲ့အတွက်ကြောင့်ဒီရဲရဲမှာလာပေါ်နေရပါတော့အကယ်၍မိတ်ဆွေတို့ကဒီနေရာမှာ name မှန်ဘူးဆိုရင်ဒီမှာဟိုကိုအစ်တချင်းနဲ့နင်းကိုဒီအပြာအဆက်ကလေးကိုပြောင်းပေးရမှာဖြစ်ပါတယ်အမှန်ချက်ကလေးကိုနော်ကိုချင်းညင်တဲ့နင်းကိုမှန်သွားပြီဆိုရင်တော့ကျွန်တော်ဒီအောက်ကကျွန်တော်မျှထိုးပြထားတဲ့နေရာပေါ့နော်ဒီမှာအနီလေးဝိုင်းပြထားတဲ့နေရာမှာကိုရဲ့ Facebook account ရဲ့ password ကိုထည့်ပေးရမှာဖြစ်ပါတယ်ဗျကိုရဲ့ Facebook account password ကိုမှန်အောင်ထည့်လိုက်ပါကျွန်တော်ကတော့ password ရိုက်နေတော့ဗီဒီယိုလေးကိုခဏရက်လိုက်မယ်ဗျနော်ကိုရဲ့ Facebook account ကိုဒီလိုမှန်အောင်ထည့်လိုက်ပါကို Facebook account ကိုမှန်အောင်ထည့်ပြီးဆိုရင်တော့ကျွန်တော်ဒီအောက်မှာရှိရဲ့ဒီ save change ဆိုတဲ့အပြောင်းအစားတန်းလေးကိုဆက်ပြီးနှိပ်ပေးရမှာဖြစ်ပါလေခင်ဗျာအဲ့ save change ဆိုတဲ့စာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဗျပြီးရင်တော့ဒီလိုမျိုးလေးဟိုဒီလိုနေရာကိုရောက်သွားလိမ့်မယ်ပေါ့နော်ဒီနေရာကိုရောက်သွားပြီဆိုရင်တော့ကျွန်တော်တို့ဒီနေရာကိုရောက်သွားပြီဆိုရင်တော့ကျွန်တော်တို့ပြန်ထွက်လိုက်လို့ရပါပြီခင်ဗျာပြန်ထွက်လိုက်ပါတော့ဒီမှာမိတ်ဆွေရဲ့ Facebook account
profile တစ်ချက်ပြန်ထောက်ကြည့်ပါသူကဒီအပေါ်ကနေတာမန်ကြည့်ရင်ကိုရဲပဲပေါ့နော်အရင်နာမည်ပဲတိတ်မပြောင်းတတ်ဘူး profile တစ်ချက်နှိပ်လိုက်ပါပြီး reflect လေးလုပ်လိုက်ပါအောက်ကလေးဆွဲပြီးတော့ဒါဆိုရင်တော့မှမိတ်ဆွေတို့မြင်တဲ့အတိုင်းပဲ Facebook ကနာမည်ပြောင်းသွားပြီပဲဖြစ်ပါတယ်အတက်ပေးလိုက်တဲ့ရဲရဲဆိုတဲ့နာမည်ဖြစ်သွားပြီပေါ့နော် video လေးတော့ဒီမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာ video လေးကိုအဆုံးထိကြည့်ရှုပြီးရတဲ့အတွက်လည်းတူးချင်းသူအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ